အားလုံးပဲမင်္ဂလာပါ UK Match ရဲ့ပြည်သက်တွေ Champion ပြည်သက်တွေပေါ့ဆိုတော့ခုနတုန်းကကျွန်တော်ဒါ Champion League ပထမမဲခွဲတဲ့အထက်မှာ Messi Ronaldo ကြမယ်ဆိုတော့ကျွန်တော်တို့ဘောလုံးပွဲတွားချီဖို့တော်တော်လေးစဉ်းစားတဲ့အခါလက်မှတ်ခါကတော်တော်လေးခေါင်ခိုက်သွားတယ်အဲ့အတွက်ကြောင့်ဟာသွားပြီပေါ့ကြည့်ဖို့တော့မသေးချဘူးဈေးကလည်းအရန်များပြီဆိုပြီးစိတ်တက်ကြတဲ့အချိန်မှာအခု UEFA ကနေ technical problem ဆိုပြီးတော့ကြီးညာလိုက်တဲ့အတွက် draw ကိုကျွန်တော်တို့စံတော်ချိန်ည8နာရီခွဲမြန်မာစံတော်ချိန်8နာရီခွဲနဲ့ UK စံတော်ချိန်နေ့လည်2နာရီမှာပြန်ခွဲတယ်ဒါ Switzerland နိုင်ငံနေမျိုးမှာခွဲတဲ့အခါမှာနောက်ထပ် draw တွေထွက်လာတဲ့အခါမှာ Salzburg နဲ့ Bayern ဒီဘက်က Sporting နဲ့ Manchester City ဒါ Benfica IS Chelsea က Lille နဲ့ဒီဘက်ကတဲ့ဂိုမက်ထရီနဲ့ Manchester United, Villarreal နဲ့ Juventus ပြီးတော့မှ Inter နဲ့ Liverpool ရဲ့ Paris Saint-Germain နဲ့ Real Madrid ဆိုတော့အခုဒီပွဲတွေကိုကြည့်တဲ့အခါကျွန်တော်တွားကြည့်ဖို့အတွက်လေလက်မှတ်အရန်ကြီးဈေးမကြီးတဲ့ပွဲတွေဖြစ်သွားပြီအထူးသဖြင့်ဒါထိတ်တိုက်ဆုံတွေ့တဲ့ပွဲတွေကအထူးသဖြင့် Ronaldo Messi ပွဲကတော့ပြားလက်မကြီးနဲ့ဈေးက Premium ဈေးပဲအမြင့်ဆုံးဈေးပဲ Hotel ကအစား Fully Booked ဖြစ်မှာဒါပေမဲ့အခုလိုအခြေအနေဖြစ်သွားတဲ့အတွက်ကြောင့်အပြောင်းလဲအများကြီးဖြစ်သွားသလိုဒါစီးပွားရေး point of view ကကြည့်ရင်ဒါ Messi Ronaldo တို့ရဲ့သူရဲ့ business ကအများကြီးခုန်တက်သွားမှာဒါကြောင့်လဲဆိုတော့ဘောလုံးဝဲရှိတဲ့နေ့ Ronaldo Messi ကျွန်တော်ရဲ့အိမ်မလေးပြား Ronaldo နဲ့ Messi နှစ်ယောက်တွဲပါထားတဲ့ muffler လေးကျွန်တော်တိမ်းထားမဲ့အိမ်မလေးတော့ပြတ်သွားတာပေါ့ဗျာအဲ့ဒါကဒီ Ultra Focus သွင်းသွားတဲ့အခါကျွန်တော်ဝယ်ဖို့ဆုံးဖြတ်ထားတာဒါကတော့ကန်ဆိုးသွားတာပေါ့ဒါပဲဖြစ်ဒါ Ronaldo Messi မတွေ့ပေမဲ့လေ Manchester United က Atletico Madrid ဆိုတော့ Luis Suarez နဲ့ Cristiano Ronaldo Diego Simeone နဲ့ဒါတစ်ဖက်ကဒီ Ronaldo တို့ပြန်တွေ့မှာဖြစ်ပြီးတော့ Carlo Ancelotti ရဲ့ Real Madrid ကဒါသူ့ရဲ့အသင်းဟောင်းအသစ်ကပ္ပိန်ဖြစ်တဲ့ Sergio Ramos ပေါ့ Ramos ဆိုရင်အသင်းကောင်းဆောင်တယောက်အနေနဲ့ Real Madrid နဲ့ Champions League ဖလားတဲ့အများကြီးယူတဲ့တယောက်က Paris မှာဒါဦးဆောင်သူတယောက်အနေနဲ့မက်ဒရစ်ကိုပြန်လာပြီးတော့သူရင်ဆိုင်ရမယ်ဆိုတော့စိတ်ဝင်စားစရာကလီယိုမက်ဆီကိုကာလော့စ်ကက်စမီရိုတို့ဒါတခြားတိုနီခရူးတို့တခြားကစားသမားတွေချလို့ရှိရင်ရမ်မော့စ်ကမက်ဆီဘက်ကပါပြီးတော့ပြန်လေကာဗာလုတ်ပေးမာတွေကိုကြည့်ပြီးတော့ interesting တော့ဖြစ်တယ်ဒါပေးသက်တယ်တော့မသိဘူးခုလောဆယ်မှာမန်စီးတီးကတော့ရေပန်းစားဆုံးဖြစ်ပြီးတော့ဘိုင်ယန်ကဒုတိယလီဗာပူးကတက်ပြရရေပန်းစားဆုံးဖြစ်တယ်ဒါချန်ပီယံလိပွဲတွေကတော့ကျွန်တော်တို့ကြည့်ချင်တဲ့ပွဲကောင်းနေတဲ့အတူတော်လေးတော့စိတ်ဝင်စားစရာဖြစ်လာသလိုဒါနောက်ထပ်ပွဲကောင်းနေအများကြီးလို့ထက်ကြည့်အောင်ပဲဆိုတော့ဒါ Ronaldo Messi ရဲ့ dream knockout stage မဖြစ်ပေမဲ့လေဒါ Atletico Madrid နဲ့ဒါ Manchester United Paris Saint-Germain နဲ့ Real Madrid ဆိုတဲ့ပွဲကလည်းဘာပဲဖြစ်ဖြစ်တော့ဒါပေးသက်တွေကိုဖျော်ဖြေမှုပေးနိုင်မဲ့ပွဲပေါ့ဆိုတော့ Premier League club တွေက Mercedes ရဲ့ Liverpool ရဲ့ Chelsea ရဲ့သုံးသင်းကတော့နောက်ဆင့်တက်ဖို့ guarantee တည်ကြသလောက်ရှိပေမဲ့ဒါ La Liga club တွေဖြစ်ကြတဲ့ Atletico Madrid တို့ Real Madrid တို့ Villarreal တို့ကပွဲချက်ကစားရမယ်ဒါ Serie A club တွေလည်းပွဲချက်ရပြီးတော့ Bayern ကတော့ပထမတစ်ခေါက်ကဒီကူကနေဒုတိယတစ်ခေါက်ကျတော့တို့က Salzburg ဆိုတော့တို့အတိုင်းတာသူတို့ပျော်သွားတော့ပေါ့ဒါChampions League ရဲ့အကြောင်းလေးတွေနဲ့ reaction လေးနဲ့ကျွန်တော်တွားကြည့်နိုင်မဲ့ပွဲတွေအကြောင်းကိုတင်ဆက်ပေးတာပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်